ဝဲလွန်သူတွေကိုအမတ်တရအခမ်းအနားတွေကျင်းပပြီးသူတို့ကိုအမတ်တရရှိကြတဲ့ထုံနှံဓလိရိုးရာဟာမက္ဆီကိုနဲ့ဗဟိုအမေရိကဒေသတွေကဆင်လာတစ်ခုလို့ဖြစ်နေပါတယ်။နိုဝင်ဘာပထမနဲ့ဒုတိယနေ့တွေမှာဒေသတဝန်းသေဆုံးသူတွေရဲ့ဝိညာဉ်တွေကိုအမတ်ရတဲ့အနေနဲ့ပွဲလန်းသဘင်တွေကျင်းပပေါင်မုတ်တွေဖက်လမ်းလျှောက်ချီတဲ့တရုတ်ပြတာတွေဟာရိုးရာအဖြစ်ကျင်းပလေးရှိကြပါတယ်။အယ်ဆာဗာဒိုနိုင်ငံကတိုနာကာတီပတ်ကင်းမြို့လေးကဒေသခံတွေဟာဒဏ္ဍာရီပုံမြင်တွေထဲကတရိတ်ဆန်ရုပ်တွေကိုဇက်ကောင်တွေအဖြစ်ပုံဖော်ထားတဲ့ကလာဗီဇာပွဲတော်ကိုဆင်နွှဲနေကြပါတယ်။လဲလူဟာမျိုးနဲ့ဒဏ္ဍာရီလာကောင်တွေစုပေါင်းပြီးတင်ဆုံးသူတွေရဲ့ဝိညာဉ်ကိုအမှတ်ရတဲ့သဘောမျိုးပေါ့။ဘောမပါတဲ့ဖုန်ကြီးရရဲ့ဦးစံဝိညာဉ်ရဲ့အရင်စသဖြင့်ပေါ့လေ။မက္ဆီကိုမြို့တော်မှာတော့ပွဲလွန်သူတွေရဲ့ဓက်ပုံနဲ့သူတို့အကြိုက်ဆုံးအစားအစာတွေကိုပကံပေါ်တင်ပြီးကျင်းပကြတာပါမိသားစုဆွေမျိုးတွေတဲကတည်ဆုံးသွားကြသူတွေရဲ့ဝိညာဉ်တွေနဲ့အတူစားတော့တချင်းဆိုပျော်ပါကြဖို့ဆူဝေးကြပါတယ်ဒီပန်းရံတွေကတည်ဆုံးပြီးသူတွေကိုဆွဲဆောင်တာပါသူတို့အိမ်ပြန်လန်းကိုပြဖို့ပန်းတွေခင်ထားပါတယ်ပန်းရံတွေကြောင့်ဝိညာဉ်တွေအိမ်ပြန်လာပြီးသူတို့စားဖူးတဲ့အတိုင်းကျွန်တော်တို့နဲ့အတူတူကစားတော့ကြတာပါအသက်62နှစ်အရွယ်ဒါဗီဗီနီဂတ်ကနှစ်စဉ်တည်ဆုံးသူများအတွက်ပွဲတော်ကိုကျင်းပပါတယ်။နိုဝင်ဘာ2ရက်နေ့မှာတော့မိသားစုတစုလုံးစုံကြပြီးမိဘတွေဆွေမျိုးတွေရဲ့တင်းကြိုင်တွေကိုတန်ရှင်းရေးလုပ်ကြပါတယ်။ Normalmente venimos aတင်းကြိုင်ကြောတဲ့သဘောမျိုးပေါ့သူတို့ကူတွေကိုတန့်ရှင်းရေးလုပ်တယ်သူတို့တက်တောင့်တတာရှိစေပြီးအထီးကျန်မှမဟုတ်ဘူးဆိုတာကျွန်တော်တို့အမြဲအောက်မေ့နေတယ်ဆိုတာကိုပြတဲ့သဘောပေါ့